ဟုတ်ကဲ့မင်္ဂလာပါဓမ္မမိတ်ဆွေများခင်ဗျာဒီနေ့ဒီချိန်ကျွန်တော်တို့ခက်ကာလနဲ့ပတ်သက်တဲ့သင်ခန်းစာတွေကိုတစ်ခုချင်းတစ်ခုချင်းအဆင့်လိုက်အဆင့်လိုက်နဲ့ကျွန်တော်တို့သင်ကြားလေ့လာရခြင်းဖြစ်ပါတယ်ပြီးခဲ့တဲ့သင်ခန်းစာထဲမှာကျွန်တော်တို့ပုံမှန်မြင်တဲ့အတိုင်းပါပဲကျွန်တော်တို့ဒီကားတိုင်းရွေးနုကေတနခရစ်တော်ဖျားရဲ့ရွေးနုကေခြင်းကားတိုင်ဟာဒီမှာနံပါတ်5ကျွန်တော်တို့ dispensation တိကနေပြန်မှာခொနှစ်ရှစ်အထိနော်ဒီမှာခொနှစ်ရှစ်အထိမှာဒီကားတွေကနံပါတ်5ပေါ့နော်ဒီမှာ5ဒီကားတိုင်ဒီကောင်ကဒီမှာရောက်လာတာဖြစ်ပါတယ်ကောင်းပြီဒီကျေးဇူးတော်ကာလကိုရည်ညွှန်းပုံဆောင်သောအသင်းတော်ခொနှစ်ပါးတည်းကနောက်ဆုံးအသင်းတော်ဖြစ်တဲ့လော့ဒ်ကိအသင်းတော်ဟာပူလဲမပူအေးလဲမအေးနှွေးယုံသားရှိတော့အသင်းတော်သည်2023ရာစုအသင်းတော်များဒါမှမဟုတ်လဲယုံကြည်သူများရဲ့အခြေအနေကိုမိမောင်းထူပြရည်ညွှန်းခြင်းဖြစ်တယ်ဆိုတာကျွန်တော်တို့လေ့လာခဲ့ပြီးသားဖြစ်ပါတယ်အခုဆက်လက်ပြီးတော့မှဒီအသင်းတော်လော့ဒ်ကိအသင်းတော်နောက်ဆုံးအသင်းတော်ရဲ့အခြေအနေရောက်လာဒီနေ့ဘာဖြစ်လာနိုင်တယ်လဲဘာဖြစ်လာဖို့ရှိတယ်လဲဆိုရင်ယုံကြည်သူများသင်စေခြင်းဆိုရက်ချီဆောင်ခြင်း rapture နော်ချီဆောင်ခြင်းနီးကပ်လာတယ်ဆိုတာကျွန်တော်တို့တွေ့ရမြင်ရခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီအဲ့ဒီခက်ကာလတရှောင်းလုံးကိုကျွန်တော်တို့ကြည်လိုက်တဲ့အခါမှာဘုရားသခင်ရှင်တော်မြတ်ကတည်င်းကောင်းကိုလူတိုင်းယုံကြည်လက်ခံနိုင်ဖို့ရန်ကြီးသောအမှုကိုများစွာပြုခဲ့ပြီးဖြစ်ပါတယ်အဲ့ဒါကြောင့်မို့ဒီနေ့ရှာနေတဲ့ဒီကျေးဇူးတော်ကာလဘုရားသခင်ပြုခဲ့သောနမိတ်လက္ခဏာနဲ့မေတ္တာနော်ကဲတန်ချင်းကျေးဇူးတရားကိုနှလုံးမသွင်းမိမှဆိုးရတဲ့ဣဒ္ဓလတနည်းပြည့်ဣဒ္ဓလလူမျိုးများလို့မနေကြဘူးဆိုတာကိုရှာကအတိတ်ဖန်ပြောခြင်းပါတယ်အဲ့ဒီကျမ်းပိုက်က58မြောက်သောစာလံအငယ်30-33ကိုကျွန်တော်တစ်ချက်ဖတ်ခြင်းပါတယ်ထိုအမှုအလုံးစုံတို့နှင့်ဤတိလလူတို့သည်တွေ့ကြုံရတော်လဲအံ့ဖွယ်သောအမှုတော်တို့ကြောင့်ယုံကြည်ခြင်းမရှိပြင်းမာလျက်နေကြသေး၏ထို့ကြောင့်သူတို့နှင့်ရဲ့ကာလကိုအချင်းနှီးလွန်စေ၍သူတို့နှစ်များကိုဘေးဥပတ်တွင်မြုပ်တော်မူ၏ကျွန်တော်တို့ဓမ္မဟောင်းကာလတုန်းကဘုရားသခင်ရွေးကောက်တဲ့ဤတိလလူမျိုးတွေအပေါ်မှာဘုရားသခင်မေတ္တာနဲ့เนาะပြုစုပြုထောင်ရင်းနဲ့ခေါင်းမာလာခဲ့တဲ့ကျူးလွန်မှုမျိုးကိုဒီဓမ္မတိကာလကျေးဇူးတော်ကာလမှာယုံကြည်သူများမရှိကြဘူးတတိပေးတဲ့အတိပေးတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်အဲ့ဒါကြောင့်မို့ဒီယုံကြည်သူများရဲ့အခြေအနေအသင်းတော်ရဲ့အခြေအနေကိုမိမောင်းထိုးပြရည်ညွှန်းသောလော့ဒ်ကိအသင်းတော်ရောက်တဲ့ကာလမှာကျွန်တော်ရောက်နေပြီရောက်နေပြီဖြစ်သောကြောင့်ဘာဖြစ်တယ်လဲဘာလို့တယ်လဲဘာတတိပြုမှုရှိတယ်လဲဆိုရင်ချီဆောင်ခြင်းဆိုတာဒီမှာမြားနဲ့ပြထားပါတယ်ချီဆောင်ခြင်းအဲ့ဒီချီဆောင်ခြင်းနဲ့ပတ်သက်ပြီးတော့ကျမ်းစာထဲမှာအများကြီးနေရာတကာမှာမတွေ့ရဘဲနဲ့4-5-6ချက်တွေ့ရပါတယ်အဲ့ဒီချီဆောင်ခြင်းနဲ့ပတ်သက်တဲ့ကျမ်းပိုက်တွေဘယ်ကျမ်းပိုက်တွေလဲဆိုတော့တိတဲ့အခန်းကြီးလေးအငယ်7-34-35-36ခေါ်မှာတွေ့ရတဲ့တိကောအခန်းကြီး15အငယ်50ကနေ59ကြားမှာတွေ့ရတဲ့အထူးဖြင့်ဒီကျမ်းပိုက်တွေကဒီချီဆောင်ခြင်းကိုရည်ညွှန်းထားသောကျမ်းပိုက်တွေဖြစ်ပါတယ်ဆိုတော့ဒီကျမ်းပိုက်3ပိုက်ကိုဆင်ကျင်လိုက်မယ်ဆိုရင်ဒီယုံကြည်သူများသင်ဆေးခြင်းဆိုတာကကျွန်တော်တို့ဒီလော့ဒ်ကိအသင်းတော်အခြေအနေမျိုးရောက်တဲ့အခါမှာနီးကပ်တယ်ဆိုတာကျွန်တော်တွေ့မြင်နိုင်သောကျမ်းပိုက်များဖြစ်ပါတယ်။ကောင်းပြီ။ This ချီဆောင်ခြင်းကဘယ်လိုဖြစ်မလဲဆိုရင်ဒါအကျမ်းအားဖြင့်ကျွန်တော်နားလည်အောင်ပြောမယ်ဆိုရင်ဒီချီဆောင်ခြင်းဟာတစ်သက်ထဲမှာဒေါ်လကောင်ပေတရုထဲမှာဒေါ်လကောင်တခိုးကဲ့သို့လာမယ်လို့ပြောတဲ့ဥစ္စာဖြစ်ပါတယ်။တခိုးကဲ့သို့ဆိုတာကအမှန်ကတော့မထင်မှတ်တဲ့အချိန်မှာဖြစ်ခြင်းကိုရည်ညွှန်းခြင်းဖြစ်ပါတယ်မထင်မှတ်တဲ့အချိန်လူတရားလော့ဒ်ကိအသင်းတော်လို့ပူလဲမပူအေးလဲမအေးနှွေးယုံတာနဲ့နေကြလောကရာထဲမှာကျင်လည်ကြနေတဲ့မထင်မှတ်တဲ့
တတိလစ်နေကြတဲ့အချိန်မှာဒီချီဆောင်ခြင်းဖြစ်လာမှာဖြစ်ပါတယ်ဒီချီဆောင်ခြင်းဟာခရစ်တော်ဒုတိယအချိန်ကြွလာခြင်းမဟုတ်သေးပဲနဲ့ခရစ်တော်ဟာမိုးကောင်းကင်အာကာသအထိပဲကောင်းကင်တမန်နဲ့ဆင်းကြွပြီးတော့မှဒီအာကာသအထိပဲဆင်းကြွလာမှာဖြစ်ပါတယ်အဲ့လိုဆင်းကြွလာပြီးတော့မှအဲ့ဒီကျမ်းပိုက်ထဲမှာဘယ်လိုပြောသလဲဆိုတာကိုတော့တတလုံးနဲ့ဩရစာပရမသစွာအခန်းကြီးလေးအငယ်ဘယ်အနေဖတ်မလဲဆိုခင်ဗျားတို့အနေနဲ့73ကနေဖတ်ပါကျွန်တော်အနေနဲ့ကတော့75ကနေဖတ်ပါမယ်တခင်ဖျားဤဗျာဒိတ်တော်အာဖြင့်တဖန်ငါဆိုဒီကတခင်ဖျားကြွလာတော်မူသောအခါအသက်ရှင်၍ကြံကျွန်းသောငါတို့သည်အိပ်ပျော်ပြီးသောသူတို့အရင်အူနေရာကြာကြမည်မဟုတ်ဒီရစ်ချာဖြစ်တဲ့ခရစ်တော်ကြွလာမဲ့မိုးကောင်းကင်အာကာသအထိကြွလာမဲ့ရစ်ချာဖြစ်မဲ့အချိန်မှာเนาะဘာဖြစ်မလဲဆိုတာယုံကြည်သူမယုံကြည်သူခရစ်တော်နဲ့အပြော်ပြီးတော့သူသက်ရှင်ထင်ရှားတော့သူဒီနှခုဒီနလူမျိုးနှမျိုးပေါ့ရဲ့ဖြစ်ရကိုဖော်ပြခြင်းဖြစ်ပါတယ်အဲ့ဒီလူဖော်ပြတဲ့နေရာမှာဘာပြောလဲဆိုတော့အသက်ရှင်လျက်ရှိသောသူဒီဟာခရစ်တော်၌အိပ်ပျော်သောသူဆိုတာကကျွန်တော်နားလည်အောင်အောက်ပိုင်းဆင်းပြီးကြည့်မယ်ဆိုရင်အောက်ပိုင်းမှာဒီမှာပါရိသုဘုံဆိုတာလာဇရုရှိသောယုံကြည်သူများစုဝေးနေသောပါရိသုဘုံလို့နားလည်လွယ်အောင်ဒီလိုပြောချင်ပါတယ်ပြီးတော့ဒီဘက်မှာမယုံကြည်သူများစုဝေးရာအရာမရဏနိုင်ငံတထေးကြီးရှိတဲ့နေရာဒီချားတဲ့မှာဒွင်းနဲ့ဆိုတာဟူဘက်ဒီဘက်ကူးလို့မရတဲ့ဒွင်းနဲ့ဆိုတာရှိပါတယ်။ကောင်းပြီ။အဲ့လိုဒွင်းနဲ့ချားလို့ဟူဘက်ဒီဘက်ကူးလို့မရတဲ့ဟူဘက်မှာကျတော့မယုံကြည်သူများရဲ့အဲနော်ဆုစီနေတဲ့မရဏနိုင်ငံ။ဒီမှာမှကျတော့ယုံကြည်သူများဆုစီနေရတဲ့ပါရတိတုဘုံ။ဒီပါရတုဘုံရောက်နေသောယုံကြည်သူများဟာကျွန်တော်တက်ရှိထင်ရှားသောဒီရစ်ချာဖြစ်လာတဲ့အခါမှာတက်ရှိထင်ရှားသောသူများထက်အရင်အဦးကောင်းငင်ပုံရောက်နေမှာမဟုတ်ပါဘူးတဲ့ဒီကျမ်းစာကနော်ဘယ်လိုဖြစ်မလဲတဲ့အငယ်16မှာဒီရစ်ချာဖြစ်ဖို့ကိစ္စဘယ်လိုဖြစ်မလဲဆိုတော့အငယ်16ကပြောပါတယ်ဘာဖြစ်မလဲဆိုတော့သခင်ဖျားကြွေးကြော်ခြင်းခရစ်တော်ကိုယ်တိုင်ကနော်ခရစ်တော်ကိုယ်တိုင်ကကြွေးကြော်ခြင်းဆိုတာအော်ဟီပြီးတော့မှနော်သူကအခွင့်ပေးတာကိုပြောတာရစ်ချာရောက်ပြီရစ်ချာချီဆောင်ခြင်းရောက်နေပြီဆိုပြီးမှအခွင့်ပေးခြင်းကောင်းကင်တမန်မင်းအတန်ပေးခြင်းကောင်းကင်တမန်မင်းဆိုတာကမိုက်ကယ်ဖြစ်တယ်မိုက်ကယ်ကအမင်းပေးမယ်နော်ဘယ်သူအမင်းပေးမလဲဆိုရင်ကောင်းကင်တမန်ဒီတဘိုးမဟုတ်ဘူးအမင်းပေးမယ်အဲ့လိုအမင်းပေးတဲ့အခါမှာဖျားသခင်ဤတဘိုးတော်ကိုမှုတ်ခြင်းနဲ့တကွာဆိုတာကောင်းကင်နမန်ဒီကတဘိုးမို့မယ်အဲ့ဒီတဘိုးကဖယားသခင်တဘိုးလို့ခေါ်တယ်ဖယားသခင်တဘိုးလို့ဘာလို့ကျွန်တော်လို့ပြောလို့ဆိုဗျာဗျာတဲ့ကျင်းရောက်တဲ့ခါမှာတဘိုးတွေရှစ်လာမှဖြစ်တဲ့အတွက်ကြောင့်မို့တဘိုးတွေမတူဘူးမှုတ်မဲ့တဘိုးတွေမတူဘူးအခုယုံကြည်သူများသင်းဆင်းမဲ့အချိန်မှာမှုတ်မဲ့တဘိုးဟာဖယားသခင်တဘိုးဖြစ်တဲ့ကောင်းကင်နမန်ဒီကမှုတ်မှာဖြစ်ပါတယ်အဲ့လိုခရစ်တော်ရဲ့အခွင့်ပေးခြင်းကောင်းကင်နမန်မင်းရဲ့အတန်အမင်းပေးခြင်းနဲ့ကောင်းရမန်ဒီကတဘိုးမှုတ်လိုက်တဲ့ခါမှာဘုရားသခင်တဘိုးကိုမှုတ်လိုက်တဲ့ခါမှာတဲ့ကောင်းကင်ဘုံမှခရစ်တော်ကိုယ်တိုင်ဟာဆင်းကြွပြီးတော့ဒီအောက်မှာပါရိသုဘုံမှာခရစ်တော်နဲ့အိပ်ပျော်သောသူများအဲ့ဒီတဘိုးမှုတ်တန်ကြောင့်အအူးဆုံးထမြောက်လာမယ်ဘယ်လိုထမြောက်မလဲဆိုတော့ဝိညာဏခန္ဓာကိုယ်နဲ့ထမြောက်လာမှာနော်အအူးဆုံးထမြောက်လာမယ်ပြီးမှဒီမှာကျေးဇူးတော်ကာလယုံကြည်သူတက်ရှိထင်ရှားသောသူများနော်တက်ရှိထင်ရှားသောသူများထိုခါအသက်ရှင်၍အငယ်ဆက်ခွန်မှာကြံကျွန်းသောငါတို့သည်အာကာသကောင်းကင်၌သခင်ဖျားထံတော်သို့ရောက်စေခြင်းငါထိုသူတို့နှင့်တကွမိုးတိမ်ပေါ်သို့ချီဆောင်ခြင်းကိုခံသောအဖြစ်ဆိုတော့ပါရိသုဘုံမှာရှိသောခရစ်တော်နဲ့အိပ်ပျော်သောသူအရင်ဆုံးထမြောက်လာမယ်
ပြီးတော့မှတက်ရှိထင်ရှားတော့ယုံကြည်သူများနဲ့အတူတကွာဆိုဒီမှာများနဲ့ပြထားတယ်အတူတကွာဘယ်ကိုသွားမလဲဆိုရင်မောတင်ပေါ်တို့ချီဆောင်ခြင်းကိုခံရတော့အားဖြင့်ဆိုတော့မောတင်အားဖြင့်ချီဆောင်ခြင်းခံတယ်ဘယ်ကိုသွားမလဲဆိုတော့မိုးကောင်းတဲ့အာကာသသွားမှာကောင်းငင်တင်းနဲ့မြကြီးတင်မဝင်ရသေးဘူးနော်ကောင်းပြီကောင်းကင်တင့်မီကြီးတင့်မဝင်ရသေးပဲနဲ့မိုးကောင်းရဲ့အာကာသမှာခရစ်တော်နဲ့ဆုံစည်းမှာကောင်းကင်ဘုံကနေဆင်းကြွလာတာခရစ်တော်ကောင်းကင်တမန်နော်ကဘာကြီးကနေပြီးတော့မှခရစ်တော်နဲ့အိပ်ပျော်သောသူထမြောက်လာတဲ့တက်ရှိထင်ရှားသောယုံကြည်သူများတခါတည်းနဲ့ပြောင်းလဲပြီးတော့မှသူတို့နဲ့အတူမိုးကောင်းကင်အာကာသမှာဆုံစည်းမယ်အဲ့ဒီဆုံစည်းခြင်းကိုတစ်ကောအခန်းကြီး10နဲ့ငါကပို့ပြီးတော့ရှင်းလင်းအောင်ဒီလိုပြောထားပါတယ်เนาะအငယ်50နှစ်တိကောခန်းကြီးဆင်းကအငယ်50နှစ်မှာနောက်ဆုံးသောတပိုးမှုတ်သောအခါတခဏချင်းတို့မျက်စိတမိတ်၌ငါတို့ရှိသည်မြသည်ပြောင်းလဲခြင်းတို့ရောက်ရကြမည်ဘာပြောတာလဲဆိုတော့ခရစ်တော်နဲ့အိပ်ပျော်သောပါရိသုဘုံမှာဆုစည်းနေတော့ယုံကြည်သူများထမြောက်လာပြီးတဲ့အခါမှာတခါတည်းနဲ့မျက်စိတမိတ်တက်ရှိထင်ရှားတော့ယုံကြည်သူများမြင်နေတော့ရုပ်ဝါဒပုတ်ပြတ်တတ်တော့ရုပ်ဝါဒချုပ်ပြီးတော့မှဝိညာဏခန္ဓာကိုယ်အဖြစ်ပြောင်းလဲမှာကိုဒီမှာမျက်စိတမိတ်လို့ပြောတယ်ဘယ်လောက်မြန်မလဲဆိုတာခင်ဗျားမျက်စိမိတ်ကြည့်ပေါ့မျက်စိတမိတ်မြင်နေတဲ့ရုပ်ဝါဒပြောင်းလဲပြီးတော့ဝိညာဏခန္ဓာကိုယ်အဖြစ်ထမြောက်လာတော့ပါရိသုဘောကနေထမြောက်လာတော့ယုံကြည်သူများလဲဝိညာဏခန္ဓာကိုယ်အဖြစ်ဆိုတူသွားပြီဝိညာဏခန္ဓာကိုချင်းတူသွားပြီအဲ့ဒီဝိညာဏခန္ဓာကိုချင်းတူတော့ယုံကြည်သူအားလုံးထမြောက်မှာကိုစံစာကမျက်စိတမင်းငါတို့ရှိပြတဲ့ပြောင်းလဲခြင်းတို့ရောက်ရကြမည်လို့ပြောတာဖြစ်တယ်ထိုတပိုးမှုတ်ချိန်ရောက်သောအခါသေလွန်သောသူတို့တွေဒါအခုပြန်ပြောလိုက်တာဒီစံစာပြန်ပြောတာမပုတ်နိုင်တော့အဖြစ်၌တီလျက်ထမြောက်၍ငါတို့ရှိပြတဲ့ပြောင်းလဲခြင်းတို့ရောက်ရကြမည်ယခုမျက်မှောက်ပုတ်တတ်သောအရာတွေမပုတ်နိုင်သောအဖြစ်သို့ဝင်စားရမည်ယခုမျက်မှောက်သေးတတ်သောအရာတွေမသေးနိုင်သောအဖြစ်သို့ဝင်စားရမည်ဆိုတာကမပုတ်နိုင်သောဝိညာဏခန္ဓာကိုပြောခြင်းဖြစ်ပါတယ်အဲ့ဒါကြောင့်မို့လောကီအသင်းတော်အခြေအနေမှာငါတို့အခုရောက်နေတယ်ဆိုတဲ့ယခုပစ္စုပန်ယုံကြည်သူများအသင်းတော်များအခြေအနေဒီနေရာမှာရောက်နေတယ်ဆိုတာသတိပြုဖို့လိုတယ်ကောင်းမမာဘူးလိုတယ်တတိလစ်လို့မနေဘူးလိုတယ်ဖြစ်ဆက်လက်ခတ်နေဘူးအချိန်မဟုတ်တော့ဘူးဆိုတာနှလုံးသွင်းဖို့လိုတယ်ဘာဖြစ်လို့လဲချီဆောင်ခြင်းနီးလာပြီเนาะကောင်းပြီအခုအပေါ်တက်ပြီးရှင်းပြပါမယ်မိုးကောင်းကင်အာကာသကောင်းကင်ဘုရားနဲ့ဆင်းကြွတော့ခရစ်တော်နဲ့ကောင်းကင်တမန်နဲ့ကဘာမီကြီးကနေခရစ်တော်နဲ့အိပ်ပျော်တော့သူယုံကြည်သူများတရှိထင်ရှားတော့သူအားလုံးစုဝေးစုစည်းပြီးတဲ့အခါမှာမိုးကောင်းကင်အာကာသမှာကျွန်တော်တို့ဘာလို့မလဲဆိုတာဒီမှာ၃ခုမိုးကောင်းကင်အာကာသမှာကျင်းပရမယ်အလုတ်၃ခုဖော်ပြထားပါတယ်ပထမကတော့ဒီမှာစာထဲမှာရေးသားထားပါတယ်စစ်စစ်ချင်းဒုတိယကတော့စုချချင်းတတိယကတော့သိုးတငယ်မင်္ဂလာဆောင်ချင်းဆိုတာဒီ၃ခုဟာမိုးကောင်းကင်အာကာသမှာနော်ကျွန်တော်တို့ယုံကြည်သူအားလုံးယုံကြည်သူအားလုံးနော်ယုံကြည်သူအားလုံးဆင်တွေးရမယ့်အရာတွေဖြစ်ပါတယ်ဒီနေရာမှာမေးရှာမေးခွန်းတွေတော့အများကြီးရှိတယ်ဒါပေမဲ့နောက်မှမေးချင်တဲ့လို့မေးလာတဲ့အခါကျမှကျွန်တော်တခုချင်းဖြေပါမယ်အခုကတော့ကြောယူးကိုကျွန်တော်တို့ကရှင်းပြတာရှင်းလင်းတာဖြစ်ပါတယ်နံပါတ်၁စစ်စစ်ချင်းဆိုတာဘာစစ်စစ်မှလဲနော်ကောင်းကင်ဘုံရောက်မယ်ငရဲသွားမယ်ဆိုရစီစစ်ချင်းမဟုတ်ပါဘူးအဲ့ဒါသိချာမှတ်ထားပါဒီစစ်စစ်ချင်းဟာကောင်းကင်ဘုံရောက်ဖို့အပယ်လာဖို့ဆိုရစီစစ်ချင်းမဟုတ်ဘဲနဲ့ဘာစစ်စစ်ချင်းလဲဆိုတော့လောကမှာတနည်းအားဖြင့်ကျေးဇူးတော်ကာလမှာဒါတနည်းအားဖြင့်မိမိတက်ရှိထင်ရှားတုန်းကပျောက်ဆုံးဝိညာဉ်အတွက်လှုပ်ဆောင်တာဒီဖရာသခင်အတွက်လှုပ်ဆောင်တာဒီပေးကမ်းဆွံ့ကြဲခြင်းကအစဖရားတကယ်အတွက်ပြုတ်သမျှကျင့်သမျှကြိုးစားအားထုတ်သမျှလှုပ်ဆောင်သမျှအားလုံးကိုဒီမှာပြန်ပြီးတော့မှစစ်ဆေးမှာဖြစ်ပါတယ်เนาะ
ဘာကိုအခြေပြုပြီးစစ်ဆေးမလဲဆိုရင်မာလခိအခန်းကြီး3အငယ်36ကအသက်စာဆောင်မှာရေးထားသမျှမှတ်တမ်းတင်ထားတဲ့အတိုင်းပြန်လှန်ပြီးတော့စစ်ဆေးမှာဖြစ်တယ်လို့ပြောပါတယ်ဆိုလိုတာကတော့ယုံကြည်သူတိုင်းဟာယုံကြည်သူဖြစ်တာနဲ့အသက်စာဆောင်မှာနာမည်ရေးထားတယ်နာမည်ခေါ်တော့ခါကျွန်တော်လည်းရှင်းလင်းမယ်လို့ကျွန်တော်တစ်ချက်မှာဆိုတာကအသက်စာဆောင်မှာနာမည်ရေးသားထားခြင်းကိုပြောတာဖြစ်တယ်အသက်စာဆောင်မှာနာမည်ရေးသားထားတဲ့နာမည်ရဲ့အောက်မှာကျွန်တော်လို့ဆောင်အားလုံးမှတ်တမ်းတင်ထားတာဖြစ်ပါတယ်အဲ့ဒါကြောင့်မို့မလခိခန်းသောငယ်ဆက်ချက်ဝထိုကထာဝရဘုရားကိုကြောက်ရွံ့သောသူတို့သည်တယောက်ကိုတယောက်နှုတ်ဆက်၍ပြောဆိုကြ၏ထာဝရဘုရားသည်လည်းနားထောင်၍ကြားတော်မူ၏အဲဟုတ်လားပြီထာဝရဘုရားကိုကြောက်ရွံ့၍နာမတော်ကိုအောက်မေ့သောသူတို့အဖို့ရှေ့တော်တွင်ဆင်းရဲ၌မတ်သားလျက်ရှိတယ်ထိုသူတို့သည်ငါစီရင်တော်နေ့ရက်၌တဲ့ဒီနေ့ရက်ကိုပြောတာဟုတ်လားငါစီရင်တော့နေ့ရက်နိုင်နော်ငါပိုင်ထိုက်တော့ဘန္တာတော်ဖြစ်ကြလိမ့်မည်အဘဤအဖို့ကိုဆောင်းတော့သားကိုအဘနှမျောတကဲ့သို့ထိုသူတို့ကိုငါနှမျောမည်ဟုကောင်းကင်ဘုရားအရှင်သာရဖျားမိန်တော်မူတယ်ဒီစစ်စစ်ချင်းစစ်စစ်ချင်းဆိုတာကကောင်းခုနပြောပြတာပဲကောင်းငင်ပုံရောက်မယ်ငရဲရောက်မယ်ဆိုရစီစီချင်မဟုတ်ပဲနဲ့အသက်စာဆောင်မှာနာမည်စင်းပါတော့သူများရဲ့လှုပ်ဆောင်မှုအားလုံးကိုပြန်လှန်ပြီးတော့စစ်ဆေးတာမတ်တန်းထဲမှာဘာတွေပါလာတယ်လဲဆိုတာစစ်ဆေးတာကောင်းတူဒုတိယစာဆောင်အခန်းကြီး9အငယ်30မှာအကြောင်းမူကားငါတို့ရှိသမျှသည်ကိုခန္ဓာ၌ကျင့်သောအကျင့်နဲ့ဒီမှာပါလာပြီနော်ကိုခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသီးအသီးခံခြင်းကခရစ်တော်၏တရားပလင်ရှေ့၌ပေါ်လာရကြမည်ဒီညာကိုပြောတာအဲ့ဒါကြောင့်မို့ဒီစစ်ခြင်းဟာဖယားသခင်အတွက်ခင်ဗျားဘယ်လိုဆက်ကပ်ပြီးဆက်ကပ်တဲ့ဘာတွေလုပ်တယ်လဲလုပ်တဲ့အခါမှာမတ်တမ်းဘာတွေဝင်လာတယ်လဲတစ်ကောခန်းကြီး3အငယ်ဆက်သုံးမှာအတိအတိလှုပ်ဆောင်သောအလုပ်သည်ထင်ရှားလိမ့်မည်ကောအသက်စာဆောင်ပါမတန်းပြန်လှန်တဲ့အခါမှာထင်ရှားလာမှာကိုပြောတာထင်ရှားလိမ့်မည်နော်ဒါလို့ပြောပါတယ်အဘယ်တို့နီးဟူမူကားဖော်ပြခြင်းနှစ်ရက်သည်မိအဖြစ်ထင်ရှားလိမ့်မည်မိဆိုတာစစ်စစ်ချင်းစစ်စစ်ချင်းကိုပြောတာဖြစ်တယ်စစ်စစ်တဲ့အခါမှာပေါ်လာမယ်ပေါ့ဟုတ်တယ်မဟုတ်လားပေါ်လာပါမယ်တဲ့လူတိုင်းလှုပ်သောအလုပ်သည်အဘယ်သို့သောအလုပ်ဖြစ်သည်ကိုစစ်ကြောစစ်စစ်မှဖြစ်တယ်တဲ့အငယ်ဆက်လေးထိုတိုက်မြင့်အပေါ်၌ထပ်ဆင်း၍တည်ဆောက်သောအကျဉ်သွေးအလုပ်သည်မြဲဤထိုသူသည်အကျိုးကိုခံရလိမ့်မည်ဆက်ငါအကျဉ်သွေးအလုပ်သည်ကျွမ်းလောင်ဤထိုသူသည်အရှုံးခံရလိမ့်မည်သောတော်လေမင်းနဲ့လွတ်တကဲ့သို့သူဒီကဲတင်ခြင်းတို့ရောက်လိမ့်မည်ဆိုတော့ဒါကငရဲရောက်ဖို့ကောင်းရင်ရောက်ဖို့မဟုတ်ဘူးအလုတ်ပဲစစ်ဆေးတာအဲ့ဒီအလုတ်ထဲမှာဆင်းရဲမပါဘူးဆင်းရဲမဝင်နဲ့ဘယ်လောက်ပဲလုံးလုံးအောင်မြင်စေကမူဆင်းမပါတဲ့ဥစ္စာတွေတချို့ရှိမယ်တနည်းပြန်ဆုချမခံရမယ့်အရာတွေရှိမယ်တချို့ကြတော့တီမြဲပြီးမှဆုချခံရမယ့်လုပ်ငန်းတွေပေါ်လာမယ်နော်ဒီညမှာရှာနေနဲ့ကြမ်းမိုက်တစ်ပက်ကိုဖတ်ပြီးတော့မှရှင်းလင်းတင်ပြချင်ပါတယ်ထောက်ပြချင်ပါတယ်ဘာဒီတီမြဲမလဲဘာဒီမတီမြဲမှာလဲဆိုတာပြောချင်ပါတယ်ရှင်မသက်ခရစ်ဝင်ကျမ်းเนาะရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး6အငယ်19ကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာเนาะ19 20ဖတ်တဲ့အခါတန်ကြီးပိုးစွားဖြစ်စည်း၍တခိုးထွန်းပေါက်ခိုးอยู่ရာမြေကြီးပေါ်မှာဘန္နာကိုမရှိဘူးကြနဲ့တန်ကြီးပိုးစွားမဖြစ်စည်း၍တခိုးမထွန်းမပေါက်မခိုးอยู่ရာကောင်းကင်ဘုံ၌ဘန္နာကိုစီးဖူးကြလောဘန္နာစီးဖူးခြင်းတည်မြဲခြင်းဆိုတာအသက်စာဆောင်မှာဆင်းပါမဲ့အလုံးမျိုးကိုပြောတာအလုံးဘလောက်ပဲလုံးလို့အသက်စာဆောင်မှာဆင်းမဝင်မှုမပါဘူးဆိုရင်မရဘူး
အဲ့ဒါကိုသူကသုံးမျိုးနဲ့ပြောတယ်ပရမကဘာလဲတန်ကြီးတက်တယ်တဲ့ဆင်းမဝင်တဲ့တန်ကြီးတက်ခြင်းဒီနေ့တော်တော်များများအလှူတွေပေးကြတယ်မိုးဆိုးမှအလှူပေးတယ်မိဘမဲအလှူပေးတယ်အဖွင့်ဖြူရဲ့အတွက်အလှူပေးတယ်နော်လို့ပေါ့အသက်သစ်တင်တဲ့အတွက်အလှူပေးတယ်တပည့်တော်ဖြစ်တဲ့နောက်အတွက်အလှူပေးတယ်ကျန်းကျော်အတွက်လည်းအလှူပေးတယ်အဲလူဦးရောအတွက်အလှူပေးအလှူပေးနေကြတယ်အဲ့ဒီဆန်းနေနေမှာလဲဆယ်ဖို့တဖို့ပေးတယ်အလှူငွေလဲထည့်တယ်အားလုံးဟာတဲ့နံပါတ်1တန်ကြီးမတက်ဘူးအရေးကြီးတယ်တန်ကြီးတက်တယ်ဆိုတာဘယ်လိုနားလဲလဲဆိုမိပူကြောင်မှာသုံးတဲ့ဓာတ်တလက်ကိုတညကလေးပဲအပြင်မှာအလွန့်ပလိုက်ကြည့်မနဲ့မှာသွားကြည့်တဲ့ခါမှာဘာဖြစ်မလဲတန်ကြီးတက်မှာပဲဘာလို့တန်ကြီးတက်လဲဒါမို့လို့ဘာတန်မို့လို့အဲ့လိုပြောရင်ပြောမယ်အဲ့ဒါကနည်းနည်းလေးလူတယ်အဖြစ်တန်ကြီးတက်တယ်ဆိုတာအဲ့ဒီဓာတ်ဟာထားတဲ့နေရာမှားလို့တန်ကြီးတက်တာမိဘူကြောင်မှာသုံးတဲ့ဓာတ်ဟာမိဘူကြောင်မှာထားရမှာသုံးရမှာအခုအပြင်မှာမြစ်ခြံထဲမှာလွှမ်းပလိုက်တဲ့အခါမှာမနဲ့မှာသွားကြည့်လို့တန်ကြီးတက်တယ်နေရာမှားလို့ဖြစ်တယ်ဒီကနေ့ကျွန်တော်ပြုသမျှလှူသမျှနေရာမှန်ဖို့ဆိုတော့ညွှန်းခြင်းဖြစ်ပါတယ်เนาะတန်ကြီးပိုးစွာတဲ့ကဲပိုးစွာဆိုတာဘာကိုပုံဆောင်တာလဲတမန်ကျမ်းစာထဲမှာမယုံကြည်သူတွေကိုမြင်းနဲ့နှိုက်ထားတယ်နွားနဲ့မိုက်ထားတယ်ပိုးစွာနဲ့နှိုက်ထားတယ်တီကောင်နဲ့နှိုက်ထားတယ်တလိဆန်တချို့နဲ့နှိုက်ထားတာပဲမယုံကြည်သူတွေအထူးဖြင့်စိတ်လဲเนาะသူကတော့ယုံကြည်သူပဲစိတ်ကတော့မယုံကြည်သူပဲအဲ့လိုပဲတမန်ကျမ်းစာထဲမှာမယုံကြည်သူများကိုတလိဆန်နဲ့နိုင်ထားနိုင်လာခဲ့တာအဲ့လိုနိုင်လာတဲ့တဲ့မှာအခုဖတ်တဲ့ကျမ်းစာကပိုးစွာဆိုတော့ဇောဘခန်းကြီး25အငယ်6မှာထုံမြမကတီကောင်ဖြစ်သောသူလူပိုးစွာဖြစ်သောလူသားကိုအဘယ်သို့ဆူပွေရာရှိသနည်းတဲ့အဲ့ဆိုတော့ဘာပြောတာလဲဆိုပိုးစွာဆိုတာကမယုံကြည်သူဒီကနေ့ခရစ်တော်မရဘဲနဲ့တဲအုပ်တရားကိုလဆာပုံမှန်ပေးနေအဲ့ဒါပိုးစွာကိုကြွေးတာပဲဟုတ်တယ်မဟုတ်လားမယုံကြည်သူတရားကိုသာသနာပြုလွတ်တယ်ခရစ်တော်မရဘဲနဲ့လွတ်တယ်အင်္ဂလိပ်ရှာလွတ်တယ်ဒါတွေကပိုးစွာကိုကြွေးတာပိုးစွာဖြစ်ရင်လည်းလောင်ကျွတ်မဲ့အထဲမှာပါတယ်တန်ကြီးတက်ရင်လည်းဆင်းမွန်မှုလောင်ကျွတ်တဲ့အထဲမှာပါတယ်ပြီးတော့မှအတုံးပြုတ်ပုံပြောတာတခိုးတဲ့သုံးချက်သုံးမျိုးနော်ပရမကတော့တန်ကြီးဒုတိယကတော့ပိုးစွတတိယကတော့တခိုးတခိုးဘာပြောတာလဲဆိုရင်ဖရာသခင်ရဲ့နော်အဥ္စာမတရားသုံးဆွဲခြင်းယုံကြည်သူများဖရာကိုချစ်လို့ပေးကမ်းဆွံ့ကြဲလှူဒါန်းတော့အလှူတော်ငွေမြေကွက်ကအစကားကအစဘယ်အရာမဆိုဖရားအလိုတော်နဲ့အညီအသုံးမပြုဘဲနဲ့ကိုယ့်အကျိုက်နဲ့ဇာတိသဘောနဲ့သုံးရင်အဲ့ဒါအတဲ့တမအသုံးပြုခြင်းတနည်းဖြင့်တခိုးလိုတခိုးတရားအင်ရှင်နဲ့သဘောတူညီမှုယူပြီးတော့မှခိုးတာမှမဟုတ်ပဲအတဲ့တမဒါမှလည်းတိတ်တဆိတ်ဒါမှလည်းမတရားနီးနဲ့မရရအောင်လုပ်တာအဲ့ဒါလိုဖရားသခင်ရဲ့ဥစ္စာဖရားသခင်ကိုလှူထားတော့အလှူအားလုံးကိုဖရားအလိုတော်နဲ့အညီခွဲဝေသုံးဆွေးခြင်းမပြုတ်တော့အမှုအလုံးဟာတခိုးလိုပဲအဲ့ဒါကြောင့်ဒါဒီစစ်ဆေးမှာမေသူဒီအခါရမလဲဆိုရင်တခိုးလိုမဟုတ်ဘူးပူးစွာလည်းမဟုတ်ဘူးတန်ကြီးလည်းမတက်ဘူးเนาะအဲ့ဒါဒီမကျွဲလောင်မဲနေပြမတခိုးလိုပူးစွာလိုတန်ကြီးလိုတက်နေအကုန်လုံးကျွဲလောင်မဲတဲ့ကောရင်သူပရမဆောင်ခိုင်းတုံးကကျွန်းလောင်မယ်ဟုတ်တယ်မလားကျွန်းလောင်မယ်ကဲစစ်စီးပြီနော်စစ်စီးစစ်စီးပြမကျွန်းလောင်တာကျွန်းလောင်ပြီတီမြဲတာတီမြဲသွားပြီးတဲ့ခါမှာအဲ့ဒီတီမြဲတဲ့အရာပေါ်မှာပဲဆုချမှာဖြစ်တယ်တဲ့ဒုတိယနော်ဆုချမယ်နော်ကျွန်တော်တို့ခဏခဏပြောပါတယ်တရဖူ၅မျိုးရှိတယ်ဆိုတော့ဘုံကြည်တော်တရဖူဓမ္မတရဖူဟလားတရဖူရီပြောနေတာကဒါကထူးကျွန်စုလို့ခေါ်တယ်အခုပြောတာကစုဆိုတာယုံကြည်သူတိုင်းရနိုင်သောစုမိမိအသက်တာလှုပ်ဆောင်မှုအပေါ်မှာ result အကျိုးရလခံစားရလာရတဲ့ခရစ်တော်ရဲ့ပေးတဲ့စု
အဲ့ဒီဆူရတဲ့အပြင်ထူးကျွန်ဆုဆိုတဲ့အသက်တရဖူတို့ဘာလို့ဆိုတာထူးကျွန်တဲ့လူကရမှာအဲ့ဒီထူးကျွန်ဆုရောရမယ်ဆုရောပေါင်းပြီးတော့ဒီမှာဒုတိယအချက်မှာဒုတိယအချိန်မှာဆုချပွဲနော်ချင်းမြင်ပွဲကျင်းပမှာဖြစ်တယ်ဘယ်မှာလဲမိုးကောင်းငယ်အာဂါသမှာမင်းတို့တွေလဲယုံကြည်သူများဘယ်ယုံကြည်သူများလဲကျေးဇူးတော်ကာလယုံကြည်သူများဟာလေလုယာနော်ဓမ္မဟောယုံကြည်သူများမပါဘူးကျေးဇူးတော်ကာလယုံကြည်သူများကိုနော်တီးတန့်ဘုရားသခင်ကဒီလူအစီအမံထဲမှာထဲ့သွင်းပြီးတော့မှပါဝင်ခွင့်ပေးတာနော်ကျေတော့ကလာယုံကြည်သူများဒီမှာဆုရပြီဆုပေးပွဲပြီးပြီပြီးရင်ဘာလုပ်မလဲတိုးတငယ်မင်္ဂလာဆောင်ပွဲဆိုတာဓမ္မတိကျမ်းထဲမှာမာသဲ25တို့ဘာတော့ပြောတဲ့ဥစ္စာတိုးတငယ်မင်္ဂလာဆောင်ပွဲခဏရှိပါတယ်အဲ့ဒါကျင်းပမှာတိုးတငယ်မင်္ဂလာဆောင်ပွဲဘယ်မှာလဲမိုးကောင်းငယ်အာကာသမှာတချို့ကကောင်းငယ်တင်းတဲ့မြေကြီးတင်းမာတယ်မဟုတ်ဘူးမိုးကောင်းငယ်အာကာသမှာပါဝင်ဆင်နွေးတဲ့လူတွေကလည်းကျေးဇူးတော်ကာလယုံကြည်သူတည်းကြီးပဲဖြစ်တယ်နော်အဲ့ဒါဆိုကျမ်းစာကိုသူ့နေရာနဲ့သူထားတတ်ဖို့လိုတယ်ဘာနဲ့တူလဲဆိုဒီနိုင်နဲ့တူတယ်တမန်ကျမ်းစာဟာဒီနိုင်နဲ့တူပါတယ်ဒီနိုင်ဟာမကျွတ်တဲ့လူကတော့ဖြုတ်လိုက်တတ်လတ်လို့ရနေရာမှာပြမခဏပဲရှင်ပြောပြန်သေးမှာပဲဒါပေမဲ့ကျွန့်ကျင်တဲ့နိုင်ပြင်ဆရာတွေကမမလူလေးနဲ့ကြည့်ပြောသူ့ညာနဲ့သူထားတာတေချာထားပြီးတော့မှပြီးမှအကုန်လုံးပိတ်ပေါ့ပတ်လာတဲ့ခါမှာဒီနိုင်ဆိုခုအနှစ်30ရှိပြီကျွန်တော်နိုင်နှခါပဲဖွင့်ရတယ်မလို့ဒီလောက်ကြိုက်ခံလဲနေရမှန်လို့ပစ္စည်းလဲစစ်လို့ပစ္စည်းတွေလဲစစ်တယ်နေရလဲတတ်ထားတဲ့နေရလဲမှန်နေတဲ့အတွက်ကြောင့်အကြိုက်ခံတယ်ဒီကနေ့လဲစစ်မှန်တော့တုတ်ကပတော်သည်သာရတီတယ်သူ့နေရာနဲ့သူထားတတ်ရင်လဲနေတယ်အဲ့ဒါကြောင့်မို့စစ်စစ်ချင်းဆုချချင်းတိုးတငယ်မင်္ဂလာဆောင်ပွဲဘလောက်ကြာမလဲဒါဘလောက်ကြာမလဲကျမ်းစာထဲမှာမတွေ့ရဘူးဒါပေမဲ့တွေ့ရတာကဘာလဲဆိုရင်ဒီမိုးကောင်းငင်အာကာသမှာကျင်းပတဲ့စစ်စစ်ချင်းဆုချချင်းတိုးတငယ်မင်္ဂလာဆောင်ပွဲချင်းလုံးနေတဲ့ကာလအတွင်းမှာကဘာမီကြီးပေါ်မှာဘေးဒဏ်ကြီးရောက်မယ်တဲ့အဲ့ဒီဘေးဒဏ်ကြီးကတဲ့နော်ဘေးဒဏ်ကြီးကဘယ်လောက်ကြောက်ရှာကောင်းလဲဆိုခရစ်တော်သက်ရှိထင်ရှားတော့ကခရစ်တော်ကိုယ်တိုင်ကဒီလိုပြောထားခဲ့ပါတယ်မာသဲခန်းကြီး24အငယ်21 20မှာဒီဘေးဒဏ်ကြီးကာလအကြောင်းခရစ်တော်ကပြောထားတယ်ဘယ်လိုပြောထားလဲဖတ်ပါမယ်အကြောင်းမူကားကဘာဥမဆ၍ယခုတိုင်အောင်မဖြစ်စဘူးနောက်၌လည်းမဖြစ်လက်တန်သောကြီးစွာသောဒုက္ခသည်ထိုကာလ၌ဖြစ်လိမ့်မည်ကြီးစွာသောဒုက္ခ great tribulation periods လို့ခေါ်တယ်ကြီးစွာသောကြီးစွာသောဒုက္ခအခုကျွန်တော်ကြုံနေတဲ့မင်းလင်လှုပ်တဲ့အစာခေါင်းပါခြင်းဖြစ်တဲ့နိုင်ငံရဲ့အပြောင်းလဲတွေဖြစ်ပြောကုန်စည်နှုန်းတွေတက်တယ်ဆိုတော့ tribulation great မဟုတ်ဘူး tribulation လောကဒဏ်တရားပဲဒါပေမဲ့ rapture ပြီးပြီးချင်းကဘာကြီးပေါ်မှာတက်ရောက်ကြဆင်းလာမဲ့ဘေးဟာကြီးစွာသောဒုက္ခ great tribulation ဘေးဒဏ်ကြီးကာလတက်ရောက်မယ်တဲ့အဲ့ဒီဘေးဒဏ်ကြီးကာလဟာတဲ့ခရစ်တော်ကကဘာဦးမှဆ၍ဆိုတာဒီအာဒံခက်ကနေစပြီးမှဓမ္မဟောင်းခက်ဓမ္မတိခက်ကူလာပြီးတော့မှဒီမှာကျေးဇူးတော်ကာလဒီအထိတခါမှမဖြစ်ဘူးတဲ့ဘေးတဲ့ဟာဘယ်လောက်ကြောက်ရွံ့ကောင်းမလဲတခါမှမဖြစ်ဘူးသောဘေးဟာအဲ့ဒီကာလမှာဖြစ်လိမ့်မယ်အငယ်20နှစ်ထိုကာလတာရှည်လျင်အဘယ်သူမျှမလွတ်နိုင်ရာရွေးချယ်သောသူတို့အဖို့အလို့ငါထိုကာလသည်တိုလိမ့်မည်ဘာပြောတာလဲဆိုရင်ဤတိလလူမျိုးဣဆဲလူမျိုးတွေကိုယဉ်ညွန်းတာဒီဘေးဒဏ်ကြီးကာလဟုဆိုတာတဲ့ဣဆဲလူမျိုးဒီအတွက်ကြာရောက်စေသောဘေးတာရှိခဲ့ရင်ဣဆဲလူမျိုးမျိုးပြုတ်သွားမှာဆိုလို့မရှိဘူးတဲ့
ဒါလူနားလည်းအောင်ပြောတာเนาะအားလုံးနားလည်းအောင်ပြောတာเนาะအဲ့ဒီမရှိမဲ့ကြောက်ရှာကောင်းတဲ့ဘေးဒဏ်ကြီးကာလဟာဓမ္မဟုံးကာလဒဏ်ကြီးလကเนาะဓမ္မဟုံးကာလဒဏ်ကြီးလကကျူတင်ပြီးတော့မှအချိန်ကာလကိုပရောဖက်ပြုထားတယ်ဒဏ်ကြီးလကเนาะဘယ်လိုပရောဖက်ပြုထားသလဲဆိုတာကိုယ်ထဲမှာရှိပါတယ်เนาะအဲ့ဒီထဲမှာဘယ်လိုရေးထားသလဲဆိုတော့ဒန်ဂျီလာကအစာရှောင်ပြော့ပြားနဲ့လူပြော့ဘုရားသခင်ကိုချင်းကာဆုတောင်းပတနာပြုတဲ့အခါမှာကောင်းကင်တမန်ဂါဘီလာဆင်းကြွလာပြီးတော့မှတဲ့နော်ဂါဘီလာဆင်းကြွလာပြီးတော့မှအငယ်23ကနေဖတ်လိုက်ရင်အဲဆင်းကြွလာတဲ့ဂါဘီလာကဒန်ဂျီလာကိုပြောတယ်အငယ်23ကနေဖတ်ပြီးတော့24ရောက်လာတဲ့အခါမှာတတင်း80ကိုသင်အမျိုးသားချင်းအဖို့နှင့်သင်၏တန်ရှင်တော်မြို့အဖို့ဆုံးဖြတ်ခြင်းရှိ၏နော်ဟာဒီအကြောင်းကိုနောက်ပိုင်းမှာကျွန်တော်ရှင်းလင်းဖို့ရှိပါတယ်တတင်း80အကြောင်းဒါပေမဲ့အဲ့ဒီတတင်း80အကြောင်းနဲ့ဆက်နွယ်သောခုနဒီကာလเนาะအကြောင်းကိုကျွန်တော်တို့ကြည့်လိုက်တဲ့အခါမှာအခန်းကြီး7ကပူပြော့ရှင်းပါတယ်ရှင်းပြပါတယ်အငယ်ခုနှစ်မှာမိချောကိုဝိလည်းရမြေရေပေါ်မှာရှိသောလူကလည်းတကာလနှစ်ကာလကာလတဝက်ပတ်လုံးဖြစ်လိမ့်မည်เนาะဒီနေရာမှာဘေးဒဏ်ကြီးကာလဟာဘယ်လောက်ရှည်ကြမလဲခရစ်တော်ကတော့ตาရှည်မဟုတ်ဘူးလို့ပြောထားပြီးသားဒန်ဂျီလာ children prophet ပြုတော့ကတော့တကာလနကာလကာလဝဲနော်ကာလဝဲဘာပြောတာလဲဆိုတော့ theologian ပညာရှင်ကတကာလဆိုတာတစ်နှစ်နကာလဆိုတာနှစ်နှစ်ပေါင်းလိုက်3နှစ်ကာလဆိုတာ6လ3နှစ်ခွဲဒီမှာပရမ3နှစ်ခွဲဘေးဒဏ်ကြီးကာလဟာနှစ်ပိုင်းပိုင်းထားတယ်တစ်ပိုင်းက3နှစ်ခွဲဆိုရင်ဒုတိယပိုင်းလည်း3နှစ်ခွဲကြာမှာဖြစ်တယ်ဆိုတော့ပေါင်း9နှစ်ပေါ့နော်အဲ့ဒီ3နှစ်ခွဲစီမှာဖြစ်မဲ့ဘေးဒဏ်ကြီးကာလဘယ်လောက်ကြောက်ရှာကောင်းလဲဆိုတာဗျာဒိတ်ကျမ်းအခန်းကြီး6အငယ်1ကနေပြီးတော့မှနော်အငယ်1ကနေပြီးတော့မှငါ6အထိကြည့်တဲ့ခါမှာမြင်းလေးကောင်နဲ့နိုင်ထားပါတယ်မြင်းလေးကောင်ထဲမှာပရမမြင်းကမြင်းဖြူလို့ပြောပါတယ်ဒုတိယမြင်းကမြင်းနီလို့ပြောပါတယ်အဲ့ဒီမြင်းဖြူမြင်းနီဟာပရမ3နှစ်ခွဲဒီဘက်ပိုင်းမှာဘေးဒဏ်ကြီးကိုဖော်ညွှန်းတဲ့ဒုက္ခပြဿနာတွေကိုရည်ညွှန်းထားတဲ့အကောင်ဖြစ်ပါတယ်တတိယမြင်းကတော့မြင်းနဲ့လို့ပြောပါတယ်အငယ်ငါးမှာမြင်းနဲ့လို့ပြောပါတယ်စတုထမြင်းကတော့မြင်းမွေအငယ်ခုနှစ်မှာပြောပါတယ်အငယ်ခုနှစ်ဖတ်တဲ့အခါသူကမြင်းမွေမြင်းနဲ့နဲ့မြင်းမွေဆိုတာကပူပြုမပရမသုံးနှစ်ခွဲတဲ့ပူဆိုးတဲ့ကြောက်ရှာကောင်းတဲ့ဘေးဒဏ်ကြီးကာလရည်ညွှန်းခြင်းဖြစ်ပါတယ်ပရမမြင်းဖြူနဲ့မြင်းနီကဒဲမြင်းနီဒီနှစ်ခုထဲမှာမြင်းဖြူဆိုတာကစီယုံရင်တိုက်တိုက်ရင်စီယုံဆိုသလိုပဲစီယုံရင်အနုနီလဲပါမယ်အချမ်းနီလဲပါမယ်အဲ့ဒါနူးညံ့တဲ့မွေမှုနဲ့เนาะတကဘာလုံးကိုခေါင်းဆောင်များကအုတ်ချုပ်လာမယ့်ဥစ္စာကိုပြောခြင်းဖြစ်ပါတယ်မြင်းနီဆိုတာတော့အဲ့ဒီကနေတဆင့်တက်ပြီးတော့မှကြမ်းတမ်းသောအုပ်ချုပ်မှုသွေးထွက်တန်ယူများစွာထွက်ရလူအသက်ပေါင်းများစွာတည်ကြည်ပြစ်စီရမယ်အုပ်ချုပ်မှုမျိုးကိုရည်ညွှန်းခြင်းဖြစ်ပါတယ်တတိယမြင်းကတော့ခုနှစ်နှစ်ရဲ့ဒုတိယပိုင်းပထမပိုင်းဖြစ်လာပြီးတော့မှဒုတိယပိုင်းပထမအပိုင်းရဲ့အခြေအနေကိုဖော်ပြခြင်းဖြစ်ပြီးတော့မှမြင်းနဲ့လို့ပြောပါတယ်မြင်းနဲ့ဆိုတာအဲ့ဒီပိုင်းမှာအတော်လေးစူးသွမ်းမိုက်မဲပြီးတော့မှဟ
哦，别的讲啥的嘛？别的看你十九、十九、十七的嘛？刚建的嘛的呀？别人只搞了嘛？端龙面大部分的龙目前，阿弥陀佛啦，分的龙端龙前，喏，比如嘛，阿弥陀，阿弥陀佛啦耶，阿弥陀大部耶，阿弥陀大智耶，哎，那里有端龙前。ဒီဒုတိယပိုင်းမှာအကြီးကျယ်ဖြစ်မဲ့ဒုက္ခပြဿနာတွေကိုမြင့်မွေမြင့်နဲ့မြင့်မွေနဲ့နိုင်ထားတာဖြစ်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုအတူချုံနဲ့နောက်ပိုင်းမှာကျွန်တော်အသေးစိတ်ရှင်းလင်းပါမယ်။အတူချုံနဲ့ပြောမယ်ဆိုရင်ဂုတ်မဂုတ်စစ်ပွဲအမဂဒုံစစ်ပွဲဆိုတာဒီဟာဒီဘေးဒဏ်ကြီးကာလခုနှစ်နှစ်ရဲ့ဒုတိယပိုင်းမှာဒီထဲမှာဖြစ်မှာဖြစ်ပါတယ်။တနည်းအားဖြင့်သုံးနှစ်ခွဲအတွင်းမှာဖြစ်မဲ့ကိစ္စတွေဖြစ်ပါတယ်ပြီးတော့မှဒီဒုတိယပိုင်းထဲမှာဒုတိယပိုင်းထဲမှာဗျာဒိတ်ကျမ်းအခန်းကြီး6ကပြောတဲ့ဗျာဒိတ်ကျမ်းအခန်းကြီး6ငယ်5 6 9ကပြောတဲ့သေမင်းကဘာကြီးကနေထွက်ပြီးသွားမယ်ဆိုတော့အချိန်ကာလသေမင်းမရှိတော့တဲ့ကာလဟာလဲဒီဒုတိယပိုင်းမှာဖြစ်မှာဖြစ်ပါတယ်ဒုတိယပိုင်းကုန်ခါနီးလောက်မှာဖြစ်မှာဖြစ်ပါတယ်ဒုတိယပိုင်းကုန်ခါနီးဆိုတော့အငယ်ငါးမှာငါးလပတ်လုံးပြင်းစွာသောဝေဒနာဖြစ်စီသောအခွင့်ရှိ၏ဆိုတော့ငါးလအဲ့ဒီသေမင်းကကဘာကြီးကနေထွက်ပြေးမဲ့အချိန်ကာလဟာငါးလကျမ်းစာအတိအကျပြောတယ်အဲ့ဒါကြောင့်မို့ဘေးဒဏ်ကြီးကာလရဲ့ဒုတိယပိုင်းခုနှစ်နှစ်ရဲ့ကုန်ခါနီးငါးလဆိုတော့တို့ကသုံးနှစ်ခွဲဆိုတော့ကျွန်တော်ထင်တယ်သုံးနှစ်လောက်ကနေဆရတော့မဲ့သဘောရှိပါတယ်ဒါခမန်တုချစ်ပါဒါပါအဲ့ဒီငါးလလုံးသေမင်းကကဘာကျက်နဲ့ထွက်ပြီးသွားပြီးတဲ့ခါမှာသေမင်းမရှိတော့တဲ့အတွက်ကြောင့်မို့တက်စီထင်ရှားတော့လူသားတွေကသေခြင်းပေမဲ့မသေနိုင်တော့ဘူးဒါသလည်းယူပြီးကုဘိတ်ကိုဖောက်ပြီးတေအောင်လုပ်ရင်လည်းဦးဒီအသေးဒီထွက်ရုံပဲရှိမယ်မသေနိုင်ဘူးအဲ့ဒါသေမင်းထွက်ပြီးတော့ကာလာဘေးဒဏ်ကြီးကာလာရဲ့ဒုတိယပိုင်းခုနှစ်နှစ်ကုန်ခါနီးပိုင်းမှာဖြစ်မဲ့အရာတွေဖြစ်တယ်။အဲ့ဒါဆိုတော့ဒီဘေးဒဏ်ကြီးကာလဟာเนาะဘယ်လောက်ကြောက်ရှာကောင်းလဲဆိုတာစတော့နားလည်ရပါတယ်เนาะ။ကဲဒီလောက်ပထမပိုင်းဒီလောက်အထိနဲ့ရက်ရက်ရထားရအောင်เนาะ။ကဲပြန်မဆက်ပါမယ်။ Thank you